ဒီမမီးဆွေတော်ကျွန်တော်တို့ယုံကြည်သူခရိယန်ရဲ့တက်တာမှာဒီသင်ရှင်းသောရဲ့တက်တဲ့ဘဟာယကြီးသောအခါကြီးရကြီးဖြစ်တယ်ဆိုတာကျွန်တော်တို့သိကြတယ်ဒါပေမဲ့အခုလိုခြေနေမျိုးမှာအကြောင်းမျိုးမျိုးကြောင့်ကျွန်တော်တို့ရဲ့ဖခင်ကြောင့်မတက်နိုင်ကြဘူးအတူတကွာမစ္စတာတရားပူဇော်ခြင်းမှာမပါဝင်နိုင်ကြဘူးဒါပေမဲ့ကျွန်တော်တို့လုံနိုင်တဲ့အရာတွေရှိတယ်ဒူကူတူအပြန်လန်းဆူတောင်းပေးခြင်းကိုနဲ့နှိဆက်တော်သူကိုကောင်းမှုကုသိုလ် မြတ်တာမြတ်ဝေးပေးခြင်းတပါသူအတွက်ဆုတောင်းပေးနေခြင်းမိမိအဖြစ်အတွက်နောင်တရခြင်းဖြူစင်တန်ရှင်းစွာနေထိုင်ခြင်းများအဖြစ်ကျွန်တော်တို့ရကိုကိုကိုဒီရတဲ့တပတ်ကိုပုံမအတိတ်ပဲရှိစွာခရိယံပိတာစွာရှင်တန်ကြရမယ်ဆက်လက်ပြီးတော့ဒီတန်ရှင်းသောရတဲ့တပတ်အခါကြီးရဲ့ကြီးမှာသခင်ခရစ်တော်ကျွန်တော်တို့အတွက်လုပ်ပေးခဲ့တဲ့အရာတွေဒီကနေ့အထိဖခင်သခင်စီရန်ရရှိခံစားနေရတဲ့ဂျေဇူးတော်ရဲ့အကူကြီးတွေ ဒီရားတွေကိုပြန်လေထောက်ရှုပြီးတော့မှသခင်ခရစ်တော်လောကတွေကိုစင်းချလာတဲ့ဒုက္ခခံနေအသေးခံနေရှင်ပြန်ထမြောက်တယ်အဲ့ဒါငါ့အတွက်ဆိုတဲ့ဥစ္စာကိုအရင်ဆုံးဂတိနဲ့စင်ချင်းထောက်ရှုကြကြဆုအဲ့ဒီအရာအတွက်ငါဂျေဆုတင်ရဲ့လာဖရာကိုတိတတ်ပြီးအတိအမှတ်ပြုဂျေဆုတင်ရဲ့လာဆက်လက်ပြီးသခင်ခရစ်တော်ကသူ့ရဲ့နောက်ဆုံးတွေးစက် ठी ငါအတွက်တောင်းလောင်းပေးခဲ့တယ် ငါခံရမဲ့ဒုက္ခကိုတူခံပြီးခဲ့တယ်ဆိုတာကိုငါအတိအမှတ်ပြုရလားနောက်ပြီးတော့ငါကောင်းမှုစွာရှင်သန်နေထိုင်နိုင်မှုပါရမီတွေနဲ့ပြည့်ဝနေမှုဖြူစင်ခြင်းနဲ့ပြည့်ဝနေမှုလျှောက်လန်းနိုင်မှုအတွေ့တန်ရှင်းသောဝိညာဉ်တော်ဖះကိုစေလွတ်ပြီးငါ့ကိုဥဆောင်စေတယ်ငါရဲ့ခန္ဓာကိုယ်ကိုဖះသခင်ကျိန်ဝဲရဘိမ့်မှန်ဖြစ်အောင်ပြုပြင်ပေးတယ်ဆိုတာကိုရောတည်ထားမိရဲ့လားအဲ့ဒီအရာအတွက်ရောဂျေဇူးတင်မိရဲ့လား နာဝီရ hey? ောမတီလောကအသက်တာမှာလျှောက်လှမ်းနေတဲ့ဘဝတစ်လျှောက်လုံးမှာနေစဉ်ရက်ဆက်သူ့ရဲ့အသွေးတော်အသားတော်နဲ့လမ်းမှာအပြက်လဲမသွားဘူး။ဖះနဲ့အဆက်အသွယ်ပြတ်မသွားဘူးအတွက်သူ့ရဲ့သွေးတော်သားတော်ကိုအမြဲတမ်းငါတို့ပေးအပ်နေတဲ့ဆိုရာရောကျွန်ုပ်တို့ဒွိဒိထာမိရဲ့လား။ဂျေဇုတင်မိရဲ့လား။ထိုက်ထိုက်တန်တန်ရိုပင့်ယူခဲ့ကြရဲ့လား။ထောက်ရှုကြပါ ငါဘီရမကိုပတ်ဝန်းကျင်ကိုလည်းနီးဆက်တော့သူတွေကိုငါလက်တွေ့ဘာတွေလုနိုင်မလဲ။သခင်ခရစ်တော်ငါ့အတွက်လောကတောင်ဒုက္ခခံနေတာ။ငါငါပတ်ဝန်းကျင်မှာရှိတဲ့လူတွေအတွက်ငါခွင့်လွှတ်ခြင်း၄တောင်ငါမလုပ်ပေးနိုင်ဘူးလား။သခင်ခရစ်တော်ဖရာရဲ့တားတော်ကသူ့ရဲ့ဖရာဘုံကုံတော်တွေကိုပြစ်ထားခဲ့ပြီးငါလိုအပြစ်သားကိုလာပြီးကေတင်ပေးတာ။အဲဒါဟောင်းအစိုးရကအတ္တမာနတွေနဲ့လောကမှာတက်ရှင်နေအောင်မလား။ ခင်ခရစ်တိုအားနာပြီးတော့နှိမ်ချလိုက်သမှာ။ရအောင်အနိနာခံပြီးတော့မှနှိမ်ချလိုက်သမှာ။လူတွေအများကြီးကိုမေတ္တာပြဖို့အတွက်ယဟန္တာရီတို့အကြီးအကျယ်ကြီးမလုပ်နိုင်ရင်တောင်မှကို့မိသားစုလေးအတွင်းမှာငါမေတ္တာပြမယ်။ငါ့မိသားစုကမေတ္တာနဲ့ခြုံလွှမ်းနေတဲ့မိသားစုလေးဖြစ်ရမယ်။အေးချမ်းနေရမယ်၊ငြိမ်းချမ်းနေရမယ်၊လှပနေရမယ်။ပြီးရင်ငါ့ကိုနှိုက်ကငါ့မိသားစုလေးကိုခရစ်တိုကိုတည်ဆောင်လာတဲ့ပုံကိုဖြစ်ရမယ်။နတ်ဆိုးကိုတည်ဆောင်လာတဲ့ပုံကိုပဲတော့မှဖြစ်ရဘူးဆိုတော့ ส่งเพช็จแกะลีเนี่ยโกโกโกตะดีลีเนี่ยตีหอกจาบานาวส่งတစ်ချက်အနေနဲ့ခမရောကျုပ်ရောအခုတရား나နေတယ်လူရောကျွန်ုပ်ရောเตยมาပဲเตยมาเตยจาတယ်ဘာဓူးမရှောင်လွဲလို့မရဘူးခမရဲထာဝရရှင်မဟုတ်ဘူးเตยมาကျွန်တော်လေးเตยมาပဲเบချင်းမှာဘလို့ပုံစံနဲ့เตยမှာဆိုတာအေးမကြည့်ဘူးအေးကြည့်တာခမရောကျွန်တော်ရောအခုဘလို့အသက်ရှင်နေတဲ့လဲဆိုတဲ့ဥစ္စာအေးကြည့်တယ်အဲ့ဒါကပဲကျွန်တော်တို့နောင်တစ်ချိန်မှာเตยမယ်အရာက အဲဒါအာဘယ်ဆုံးပြမှာအဲဆိုလို့ရှိရင်စမ်းစစ်ကြည့်အောင်လောကထဲကိုရောက်လာတဲ့အချိန်ကနေစပြီးတော့မှအမှားအမှန်ခွဲခြားတတ်တဲ့အချိန်ကနေဒီနေ့ဒီအချိန်ထိခမညာဘလို့အသက်ရှင်ခဲ့ပြည်လဲ။နှုတ်ပြီးဂျန်နေအောင်မယ်ဆိုရင်ပေါ့ဂျန်နေသေးတဲ့ဘဝအသက်တာမှာဘယ်လိုရှင်သန်မလဲ။ခမညာရောကျွန်တော်ရောနောင်ဘဝဌာဝရအသက်ဆိုတာညုံချတယ်ဆိုလို့ရှိရင်အခုဘလို့အသက်ရှင်မလဲဆိုတဲ့အရာဟာရန်ကြီးကြီးတယ်။ဒါမှစမ်းစာတွေပြန်ကြည့်အောင်တတိကြီးနဲ့လာဇရုရဲ့ပုံပြင်ကြားဘူးကြားမှာပါ အပြုတ်တဲ့ရေးထားတာမဟုတ်ဘူးသခင်ခရစ်တော်ကနောင်တရကြပါခွင့်လွှတ်ကြပါချစ်ချင်းမေတ္တာတွေပြကြပါနှိမ်ချကြပါတီးခံကြပါအဖခမည်းတော်ဖခင်ရဲ့အလိုတော်လိုက်ကြပါကျွန်ုပ်သွန်သင်ပြသားတဲ့လမ်းစဉ်နေ၌အသက်ရှင်ကြပါသခင်ခရစ်တော်အလကားပြောကြတာမဟုတ်ဘူးအပြင်းပြေပြောကြတာမဟုတ်ဘူးခမည်းတော်သာဝရအသက်ကိုယုံကြည်တယ်သာဝရအသက်ရှိတယ်နောင်ဘဝရှိတယ်ဆိုတော့ယုံကြည်တယ်ဖခင်ရှိတယ်ဆိုတော့ယုံကြည်ရင်အခုအချိန်လေးရတော့မှာပြင်ဆက်တော့ကြစို့ဓမ္မမိတ်ဆွေပေါင်း Ko sai na fi jama can da ja ba sai.